Okay ဒီ tutorial လေးမှာဆိုလို့ရှိရင်တော့ SketchUp user တွေအတွက်ဒီလိုမျိုးဘိုးလေးတွေညီမမှုလေးတွေliquefier လေးတွေကို SketchUp ထဲမှာဆိုလို့ရှိရင် command ၄-၅ခုလောက်ကိုပဲအဓိကထားပြီးတော့အသုံးပြုပြီးတော့ creation လုပ်သွားမှာပဲဖြစ်တယ်အဲ့တော့ဒီမှာဆိုလို့ရှိရင်တော့SketchUp ထဲမှာဆိုလို့ရှိရင်ဒီလိုမျိုးပုံစံမျိုးလေးတွေဆွဲသားဖို့ဆိုလို့ရှိရင်တော့ဒီတက်ပုံတွေပေါ့နော်JPEG image တွေတက်ပုံတွေကနေပဲယူပြီးတော့ဆွဲသားလို့ရတယ်ကိုလိုချင်တဲ့shape ပုံစံအတိုင်း freehand creation လုပ်လို့လည်းရတယ်အဲ့တော့ဒီမှာဆိုလို့ရှင်တော့ရိုးတွေဒီကိုယ်တိုင်လည်း freehand ဆွဲကြည့်မယ်နောက်ဒီလိုမျိုးတက်ပုံနေရာလေးလည်းလိုချင်တဲ့ social shape လေးတွေဘယ်လိုမျိုးဆွဲလို့ရလဲဆိုတဲ့အပိုင်းလေးတွေကိုလည်းစသဖြင့်လေ့လာကြည့်ရအောင်ပေါ့Okay အဲ့တော့ရိုးအခုစပြီးတော့ဆွဲကြည့်ရအောင်အရင်ဆုံးတော့ကိုယ်တိုင် freehand ဆွဲကြည့်မယ်အဲ့တော့ဒီမှာဆိုလို့ရှိရင်တော့ rectangle လေးတစ်ခုအရင်ဆွဲလိုက်မယ်အလဲကနေမှ line လေးတစ်ကြောင်းအရင်ပိတ်ထားလိုက်မယ် Okay နောက်တစ်ခုကတော့ 2.s လေးကိုအသုံးပြုသွားမယ်လိုချင်တဲ့ shape ပုံစံမျိုးလေးအရင်ဆွဲထားမယ် Okay ဒီလိုမျိုးလေးရသွားပြီဆိုလို့ရှိရင်တော့ line လေးတစ်ကြောင်းပိတ်လိုက်မယ်နောက်ဒီကောင်လေးကိုဆက်လက်မှတ်ပြီးတော့ offset လေးတစ်ချက်ပွားပေးမယ်နောက်ဒီမှာဆိုလို့ရှိရင်တော့ line တစ်ချက်ထိပ်ကနေပြန်ပိတ်ပေးမယ်အောက်ကနေလည်း line တစ်ချက်ပိတ်လိုက်မယ်နောက်ဒီကောင်လေးကိုအပြင်ကိုဆွဲပြီးတော့ move command လေးနဲ့ထုတ်ချထားမယ်နောက်အောက်ခြေကနေမှ circle လေးတစ်ခုဆွဲလိုက်မယ် circle ကိုဆက်လက်မှတ်ပြီးတော့ follow me tool လေးနဲ့အပေါ်မှာသွားပြီးတော့ထောက်လိုက်မယ် Okay အဲ့တော့မျက်နှာပြင်လေးကို reverse rate လေးတစ်ချက်ပြောင်းလိုက်မယ်နောက်ဒီကောင်လေးကို material လေးတစ်ခုချဲ့ကြည့်ထားလိုက်မယ်Okay ဒါဆိုလို့ရှိရင်တော့ဒီလိုမျိုးဒီဘိုးပုံစံလေးတစ်ခုထွက်လာပြီပေါ့နောက်ထပ်ပုံစံလေးထပ်ပြီးတော့ဆွဲကြည့်ရအောင်ဒီခါဆိုလို့ရှိရင်တော့ဒီဘိုးတွေကို image တွေကနေယူပြီးတော့ဆွဲကြည့်မယ် file နဲ့ကိုသွားမယ်နောက် import ကိုနှိပ်ပြီးမယ်အဲ့တော့ဒီနေရာမှာဆိုလို့ရှိရင်တော့ကိုသုံးမဲ့ဒီတပ်ပုံတစ်ခုခုကိုယူပေးမယ်အဲ့တော့ဒီမှာဆိုလို့ရှိရင်တော့ဒီပုံလေးကို image အနေနဲ့ပဲကတ်လိုက်မယ်ကလိုက်တဲ့အခါမှာသူက vertical လေးဖြစ်ရမယ် vertical လေးဖြစ်ဖို့အတွက်ဆိုလို့ရှိရင် freehand ဒီ sketcher ရဲ့ဒါview လေးကို front view လေးတစ်ချက်အရင်ချိန်ထားလိုက်ရင်ပို့ပြီးတော့ခေါ်ရတာအဆင်ပြေရ file import ပြီးတော့ရင်ဆောနာကပန်အိုလေးကိုဒီမှာယူထားလိုက်မယ် Okay ဒါမှမဟုတ်သူ scale လေးနည်းနည်းလေးချက်ထားလိုက်မယ်အဲ့တော့ဒါလေးလဲဆောနာပုံစံမျိုးလေးအတိုင်းပဲအရင်ဆုံးထိတ်ကနေ line လေးတစ်ကြောင်းပိတ်ထားလိုက်မယ်အဲ့တော့သူကတော့ဒီ 2.s လေးကိုယူပြီးတော့သူ့ရဲ့ပုံစံလေးအတိုင်းလိုက်ပြီးတော့ဆွဲသွားပေးမယ်အဲ့တော့ဒီထိတ်ကနေဒီထိတ်ကြီးလုံးဝတဲ့လည်းမဟုတ်ဘူးဆိုတော့ 2.s နဲ့ဆွဲမှာပို့ပြီးတော့အဆင်ပြေရပါတော့အဲ့တော့ဒီကောင်လေးကိုလည်းအတိုင်းပဲ 2.s နောက်Okay ပြီးတော့ရင်တော့ဆောနာကပုံစံအတိုင်းပဲဒီမှာဆိုလို့ရှင် surface လေးဖြစ်သွားရမယ်ဆောနာကပုံစံအတိုင်းသူ့ကို offset လေးပွားပေးမယ် Okay ဒီကောင်လေးကိုလည်းအပြင်ကိုသွားပြီးတော့ဆွဲထုတ်ပေးမယ်ရင်းဆုံးထိပ်တွေကို line နေနဲ့ပိတ်ချလိုက်မယ်အဲ့တော့ဒါကိုဆက်လက်မှတ်ပေးမယ် move command နဲ့အပြင်ကိုဆွဲထုတ်မယ်အောက်ခြေကနေမှ circle လေးတစ်ခုဆွဲပေးမယ်။ဒီနေ့ပြင်ကိုဆက်လက်မှတ်မယ် follow me ကိုယူပေးမယ်ဒီပေါ်မှာသွားပြီးတော့ထောက်ပေးမယ်။ Okay ဒါဆိုလို့ရှိရင်တော့အခုဒီပုံစံလေးတိုင်းနောက်ထပ်တစ်ခုထပ်ပြီးတော့ဆွဲလို့ရသွားပြီ။အဲ့တော့ဒါကိုလည်းဆောနာအတိုင်းပဲ refresh rate လေးတစ်ချက်ပြောင်းထားလိုက်မယ်။ဒါရင်တော့ဒီကောင်လေးကို color လေးတစ်ခုချဲထားလိုက်မယ်အဲ့တော့ဒီကောင်ဒါလေးတစ်ချက်ဖြတ်လိုက်မယ် right click ဒီကောင်ကို make group ဖွဲ့ထားမယ်ဒီဘေးနားတစ်ခုကိုလည်း make group ဖွဲ့ထားမယ်အဲ့တော့ဒီဆောနာကဆွဲထားတဲ့ပုံစံလေးကို scale command လေးသုံးပြီးတော့ပုံစံလေးပြင်လို့ရတယ်ဒါဆိုလို့ရှိရင်တော့ဘိုးအသေးစားလေးဒီလိုပုံစံမျိုးလေးထည့်ထားလို့ရတယ်သူ color အရောင်လေးချိန်ထားလိုက်မယ်
อยู่ဒီမှာဆိုရင်ပုံစံလေးသုံးလို့ရသွားပြီပေါ့နော်နောက်ထပ်ထပ်ပြီးတော့ဆွဲကြည့်ရအောင်နောက်ထပ်ဒီမှာဆိုရင်အရင်ဆုံး front view လေးချိန်ထားမယ် file နဲ့သွားမယ် import ကိုနှိပ်ပြီးမယ်ဒီကနေမှပုံတစ်ခုခေါ်ထည့်လိုက်မယ် okay ဒါလေးဆွဲကြည့်မယ်နော်သူ့ကိုလည်းအတိုင်းပဲအရင်ဆုံးဒီမှာဒါလေးကိုအရင်ဆုံး export ဖောက်လိုက်မယ် export ဖောက်ပြီးတော့ make group ပြန်ဖွဲ့လိုက်မယ်ပြီးမှသူ့ရဲ့ပုံစံလေးအတိုင်းလိုက်ပြီးတော့ဆွဲသွားမယ်အဲ့တော့ဒါလေးကို free hand လေးနဲ့ပဲကင်ပြီးတော့ဆွဲသွားလိုက်မယ်ဂိတ်ဒီနေရာမှာတစ်ဆက်တည်းဆွဲလို့မရအောင်ဆိုလို့ရှင်လဲဒီစုံတဲ့ point လေးမှာနားပြီးတော့ဆွဲသွားပေးလို့ရတယ်တော့ဒီဟာလေးကထိတ်ထိသွားလိုက်မယ်နောက်ပြီးတော့မှအရင်ပုံစံလေးအတိုင်းပဲစုံတဲ့ point ကနေမှစုံတဲ့ end point ကနေမှ line နဲ့အောက်ခြေထိဆက်ချမယ်ဒီကောင်လေးကိုစောနာပုံစံတိုင်းအပြင်လေးကိုတစ်ချက်ထုတ်ချလိုက်မယ်နောက်စကယ်နဲ့ထည့်ရနေမှဆွဲပေးမယ်အောက်ခြေဆက်လက်မှတ်မယ် follow မျိုးယူမယ်အပေါ်မှာသွားပြီးတော့ထောက်ပေးမယ်အဲ့တော့ဒီကောင်လေးကိုဆက်လက်မှတ်မယ် refresh page right click make group color လေးချဲ့ထားလိုက်မယ်အဲ့တော့ဒီကောင်လေးကို color အရောင်လေးပြင်လိုက်မယ်ဒါဆိုလို့ရှင်တော့ပုံစံလေးလင်းမျိုးရသွားပြီးနောက်ထပ်ပြီးတော့ဆွဲကြည့်ရအောင် file နဲ့သွားမယ် import နှိပ်မယ်အရင်ဆုံး front view ချိန်ထားမယ် file import နောက်ကိုသုံးမဲ့ဒီပုံလေးတစ်ခုယူလိုက်မယ် okay right click ဒါကို export ဖောက်မယ် right click make group ပြန်ဖွဲ့ပေးမယ်သူကတော့ဒီမှာထည့်သွားမှာပေါ့နော်ဒီကောင်ထိတ်ကနေမှဒီထိတ်ထိ line တစ်ချောင်းရင်ဆွဲထားမယ်အဲ့တော့ဒီကနေမှ line နဲ့ဆွဲပေးမယ်အပေါ်ကို line တက်မယ် okay ပြီးတော့ပြီဆိုမှစောနာပုံစံလေးတိုင်းမဲ့လိုက်ပြီးတော့ဆွဲသွားမယ်ဒါလေးကိုဆက်လက်မှတ်မယ်အပြင်ကိုဆွဲထုတ်မယ်စကယ်ယူမယ် employer နေမှာစုံတဲ့ point ထိထောက်ပေးမယ် okay ပြီးတော့ရင်အောက်ခြေကိုဆက်လက်မှတ်မယ် follow မျိုးယူမယ်အပေါ်မှာထောက်ပေးမယ် right click make groupဆိုလို့ရှင်တော့အခုဒီ tutorial မှာဆိုလို့ရှင်တော့ဒီပုံလေးတွေလွယ်လွယ်ကူကူ creation လုပ်လို့ရသွားပြီဖြစ်တယ် okay ဒါဆိုလို့ရှင်တော့ euro တွေအခုဒီမှာဆိုလို့ရှင်တော့ sketcher ရဲ့ဒါ ledger to set ရဲ့ command 5ခုလောက်ကိုပဲအသုံးပြုပြီးတော့ဒီလိုပုံစံမျိုးတွေ creation လုပ်သွားတာဖြစ်တယ်အဲ့တော့ဒီပုံလေးတွေဆိုလို့ရှင်တော့ image ကနေလည်းယူဆွဲလို့ရတယ်လို့ euro အခုဆွဲပြရတဲ့နီလန်အတိုင်း free hand ကိုယ်တိုင်ကိုလိုချင်တဲ့ structure shape အတိုင်း free hand လည်းအလွယ်တကူ creation လုပ်သွားလို့ရတယ်